လူငယ်တွေအနေနဲ့အချင်းချင်းညီညီညွတ်ညွတ်ကြိုးစားကြပြီးဦးစီးဦးဆောင်မှုတွေမှာအတူတကွလှုပ်ဆောင်ကြဖို့လိုသလိုကိုယ့်ရဲ့အမြင်တွေကိုလည်းဆွေးနွေးထုတ်ဖော်ပြသဖို့နဲ့လေ့လာသင်ယူကြဖို့ KNU ကရင်အမျိုးသားစည်းရုံးဥက္ကဋ္ဌဗဒိုစောကွယ်ထူဝင်ကတိုက်တွန်းလိုက်ပါတယ်လာမယ့်မေလ23ရက်နေ့မှာကြာရောက်မယ်35နှစ်ပြည့်ကရင်လူငယ်အစည်းအရုံး KYO နေအတွက်ဂုဏ်ပြုစကားပြောကြရမှာ KNU ကရင်မျိုးသားစည်းရုံးဥက္ကဋ္ဌဗဒိုစောကွယ်ထူဝင်ကယခုလိုတိုက်တွန်းခဲ့ကြောင်း KYO ရဲ့လူမှုကွန်ရက်မှာထုတ်လင့်ဖော်ပြထားပါတယ်လူငယ်တွေဟာတမျိုးသားလုံးကိုဦးဆောင်ရမယ့်သူတွေဖြစ်တဲ့အတွက်တာဝန်တွေကိုဖြည့်ဆည်းနိုင်တဲ့သူတွေဖြစ်ဖို့ရာရှိတဲ့ရှိထိုက်တဲ့အသက်ပညာခံယူချက်တွေအတွက်ကိုယ့်ကိုယ်ကိုကြိုတင်ပြင်ဆင်ထားရမယ်လို့ KNU ဥက္ကဋ္ဌကလူငယ်တွေနဲ့လူငယ်အစည်းအရုံးတွေမှာဦးဆောင်ပါဝင်နေတဲ့သူတွေအပေါ်အားပေးတိုက်တွန်းခဲ့တာပါဒါပြင်လူငယ်တွေအနေနဲ့အစည်းအဝေးဆွေးနွေးပွဲတွေမှာတေချာစွာနားထောင်ပြီးကိုယ့်ရဲ့အမြင်တွေကိုဆွေးနွေးဖော်ပြဖို့နဲ့အမြင်တွေမှားယွင်းသွားပါကဘာမှစိတ်ပျက်စရာမလိုပဲကိုယ်မြင်သိသလိုထုတ်ဖော်ကလေးလာသိယူကြဖို့ KNU ဥက္ကဋ္ဌဗဒိုစောကွယ်ထူဝင်ကလူငယ်တွေအပေါ်အကြံပြုပြောဆိုထားပါတယ်။ကရင်လူငယ်စည်းရုံး KYO ကိုကရင်အမျိုးသားရေးရုံးကံလှုပ်ရှားမှုဆောင်ရွက်မှုတွေရဲ့အဓိကကျတဲ့အခန်းကဏ္ဍတွေမှာမိမိတို့ကရင်လူငယ်တွေအစဉ်တစိုက်ပါဝင်နေစေဖို့ရည်ရွယ်ချက်နဲ့ KNU ဌာနချုပ်ကိုမာနယ်ပလောမှာ1989ခုနှစ်မေလ23ရက်နေ့မှာစတင်ဖွဲ့စည်းတည်ထောင်ခဲ့တာဖြစ်ပါတယ်။ကရင်လူငယ်အစည်းရုံးအနေနဲ့မိမိတို့အမျိုးသားတူတစ်ရက်လုံးကျွန်မဝဖိနှိပ်မှုအပေါင်းကလွတ်မြောက်တဲ့အထိတော်လန်သွားမယ်မျိုးဆက်တဲ့ကရင်လူငယ်တွေကိုမွေးထုတ်ပေးရင်ဆက်လက်ရုန်းကန်တိုက်ပွဲဝင်သွားမယ်လို့ KYO ကထုတ်ပြန်ထားပါတယ်။35နှစ်ပြည့်ကရင်လူငယ်အစည်းအရုံး KYO လေးဟာလာမယ့်မေလ23ရက်နေ့မှာကြာရောက်မှာဖြစ်ပြီးကျွန်စိတ်တက်ကိုတိုက်ဖြတ်ကြကရင်မျိုးဆက်တဲ့ကိုတည်ဆောက်ကြဆိုရဲဆောင်ပုံအတိုင်းကြာရောက်လာမယ့်35နှစ်ပြည့် KYO နေ့ကိုကြိုးဆိုလိုက်တယ်လို့ KYO ကသူ့ရဲ့လူမှုကွန်ရက်ကနေတဆင့်ထုတ်ပြန်ဖော်ပြထားပါတယ်။